သနာတော်နေ့2564နှစ်မြန်မာတက္ကသိုလ်1382ခုနှစ်ခရစ်နှစ်31ရက်တလ2021တနင်္ဂနွေနေ့ရန်ကုန်တိုင်းဒဂုံမြို့တောင်ပိုင်းမြို့နေ့အမှတ်104ရက်ကွယ်ယူဝဝင်းကျောင်းမောဂုတ်ပတနာဓမ္မရေးသားကြီးတွင်သရင်သုံးတော်မူကြကုန်သောဘုရားမူပြုသောတန်ဃာတော်ရှင်သူမြတ်တို့၏သီလကုန်တမာရီကုန်ပညာကုန်တို့ကိုအာယုံပြု၍အာယုံစွန်းနေစွန်းစသည်တို့ကိုစက္ကလူတန်းပူဇော်ကြသည်အလုဒာယကအလုဒာယကမှမိသားစုပေါင်းတော်ကောင်းများကတော့အလုဒာယကဤခမေတော်ဤဦးလွင်အလုဒာယကမှဤမေတော်ဤတော်ဦးမြိုင်နှင့်မိသားစုပေါင်းတော်ကောင်းတို့မှအာယုံစွန်းအာယုံချိုးပွဲနေစွန်းနေချိုးပွဲရည်မှန်းလျက်အလူတော်ငွေ9000ကျပ်ကျောင်းတိုက်တန်ခါ9ဘအတွဲညီမှန်းလေးအလူတော်ငွေ9000ကျပ်စွမ်းပရိသာပင်အတွဲ9000ကျပ်သင်္ကန်းပရိသာပင်9000ကျပ်ကျောင်းပရိသာပင်9000ကျပ်စီပရိသာပင်9000ကျပ်ပညာရေးပရိသာပင်9000ကျပ်နှင့်စီအလူတော်9000ကျပ်ဆိုပြီးတော့အလူတော်ငွေ4000ကျပ်ကုန်ကျခံပြီးတော့ဒီကနေ့ကုသိုလ်ကောင်းမှုတို့ပြုလုပ်တာဖြစ်ပါတယ်အလူရှင်အလူမမိသားစုရင်းနဲ့ဣတိယာဒိတနာကိုနာယူကြည်ညိုနေကြကုန်သောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဒီကနေ့အနုမောဒနာတရားလီတူတူချင်းချင်းလူရင်းဟောပြပေးရမယ်ဆိုလို့ရှိရင်ပါဠပန္ဒီတတရားတော်လို့ဒီလိုလေးမှတ်သားထားလိုက်ပါဒီကနေ့တရားဘာတရားလဲလေပါဠပန္ဒီတတရားတော်တဲ့ပါဠိနဲ့ပန္ဒီတဆိုတာလေးကိုဒီသုတ်တန်လေးအရာတူတူကလေးဟောပြပေးတော့မှာဖြစ်တယ်။အဲ့တော့ပါဠိပန္ဒီတဆိုတာပါဠိဆိုတာကတော့အာလုံတိပိသဖြစ်တဲ့အတိုင်းပါဠိဆိုတာတခါကြီးပါဠိဆိုတာဘာပြောတာလဲလဲ။ပါဠိဆိုတာဘာပြောတာလဲ။ကြောက်ဘူးလား။ပန္ဒီတဆိုတော့ကြောက်ဘူးလား။အော်ဟုတ်ပြီပါဠိပန္ဒီတနော်ပါဠိပန္ဒီတဆိုတာလေးကိုတဲ့ဒီသုတ်တန်လေးအရာတူတူလေးပြောပြပေးမယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတော့ဒီပါဠိပန္ဒီတနဲ့ဆက်ဆက်ပြီးတော့ဓမ္မပဒပါဠိတော်မှာယောဘာလောမညတိပါလျံပန္ဒီတော်ဝါပိဒီနတော်ပါလောစပန္ဒီတမာနီသဝေဘာလောတိဥစ္စတိယောဘာလောမညတိပါလျံပန္ဒီတောဝါပိဒေနသောယောဘာလောအကျဉ်လူမိုက်သည်ပါလျံမိမိမိုက်သည်ဖြစ်ကိုမညတိငါမိုက်သည်ဟုသိ၏ဒေနထိုမိမိမိုက်သည်ဖြစ်ကိုသိသည့်အတွေ့ကြောင့်သာလျင်သောဘာလောထိုသူမိုက်သည်ပန္ဒီတော်ဝါပိပညာရှိသည်ပညာရှိနှင့်တူသည်ဟောတိဖြစ်၏ပန္ဒီတော်ဝါပိပညာရှိသောပုဂ္ဂိုလ်သည်ဝါပညာရှိနှင့်တူသောပုဂ္ဂိုလ်သည်ဟောတိဖြစ်ပါ၏ယောဘာလောမညတိပါလျံပန္ဒီတော်ဝါပိဒေနသောဘာလောသမညတိပါလျံဘာလောစမင်းဘာလောစပန္ဒီတမာနီဘာလောစပန္ဒီတမာနီတဲ့ဘာလောစလူမိုက်တိလီပန္ဒီတမာနီပညာရှိဟုမှတ်ထီ၍နေ၏သောထိုပုဂ္ဂိုလ်ကိုဝေစင်စဧကံအမှန်အဖြင့်ဘာလောတိလူမိုက်ဟူ၍တာလျင်ဩဇတိဆိုအပ်ပါ၏တဲ့ဒါကဘာပြောတယ်လဲဆိုရင်ယောဘာလောမညတိပါလျံပန္ဒီတော်ဝါပိဒေနတော်တဲ့ယောဘာလောအကျဉ်လူမိုက်ပါဠိဆိုတာတဲ့လူမိုက်ကိုပြောတာယောဘာလောအကျဉ်လူမိုက်သည်ပါလျံမိမိမိုက်သည်အဖြစ်ကိုမညတိငါမိုက်သည်ဟုသိ၏ပါဠိဆိုတာဘာလို့ပြောတာလဲဆိုရင်လူမိုက်ကိုပြောတာပါဠိဆိုတာဗာတယ်လေလူမိုက်ကိုပြောတာယောဘာလောအကျဉ်လူမိုက်သည်
phaliyan mimi mai di apit ko menyadi nga mai di hu ti i ho lu mai ga nga mai de lo ko mai lo mai man ti de so yin pandi do wa bi dina do de lu mai ga ko mai lo mai man ti yin de ai lu mai ko pandi do wa de pinya shi lo kho de lu mai ga ko mai da wo mai man ti yin ai lu mai ko ba lo kho de Pinyasi lo khoda, era bandita sa pinyasi lo khoda. Yo bhalo menyadi bhalo bandito wa biti na to. Yo bhalo jen mai di, jen lu mai di bhaliyan mimi mai di pshiko. Menyadi nga mai di u di u, nga mai di u di i. Di na todo mimi mai di pshiko di di adwe chanta liyan. Do to lu mai di pandi do wa bi pinya si pogo di da le ho di phit ba bi mimi ko dai mai de phit ko de mimi ko dai ko mai da ko mai man ti de so yin tu ko pandi do wa bi di na do de tu ko de pinya si pogo lo kho ya de pandi do wa bi di na do tu ko pandita lo kho ya de phalosa pandita mani Tawi palo ti osedi. Palo sa bandita mani. Yo palo jendu mai di. Palo sa mai di piwi taleyen. Bandita mani. Binya shihu matin yu ni i. Lu mai ga gu mai ni ra dao ma. Gu do la vi da la vi. Tu da lien ti tu da lien da tu da lien binya shi. Tu lau tate do re po gu me shi bu lo. Tu da lin ti re, tu da lin ta de, tu da lin pinya si de lu ten ni re su yin. Eri lu mai kuro, lu mai lu pyo ya me. Ero, mimi mai ni ra gu, tu ga pinya si lu ten, tu gu ro pshin, lu mai pe. Ku mai ni ra dao ma, ku gu gu pinya si lu yu sa ni yin, tu ga ro, lu mai pe. Ku mai da gu mai de lu di yin, pinya si pe. Ku mai da gu mai mama di bene ku gu pinya si le lu tin tu gu lu mai lu kho ya me ku mai da gu mai man di yin ba le pinya si ku mai da gu mai man ma di yin no tu ga ro lu mai de ku mai da gu mai man ma di bu da bi ma lu ku gu pinya si lu tin ji ni de so yin ai pogo gu lu mai lu kho wa de ku ma ra gu ma man ti re ku mai me ra gu mai me man ti re so lo shi yin ne mai da gu mai man ti yin pinya shi be de ai lu mai ti be ni pinya shi phit twa la ku ma ra yi gu ma man ma ti be ne ku gu gu man la bi tin ni tu ga lo lu mai be mai bi mai ni au ma be e ai lo da ne pat de bi lo myat saw pyan shin ko ro myat ji let the ka salan li de bou shi ke bu de Yashin guru miyaji tawati bhiso zetuan shwe chao kiyao mwiliyo sambyoro muzin kharo ngā. Tawati bhi zetuan chao ma piyan tarintau nire niro mure kai ma. Eri maare. Kabai nai nayao po taku nayao ga miyaswa piyan hore teya gula na. Kabai nai de taku nayao ga miyaswa piyan teya gula biro na yu da. Eri lu na yu ni yin na yu ni yin ni. เตียวดอปู่กูอ่ะเตียนานีเนี่ยเตียเนี่ยปู่กูเนี่ยเตียนาเนาะถ้าเตียนานีได้หลูเนี่ยปิสิโยสาวคู่ตัวล่ะคู่ตัวได้คาจ้ะรอไอ้ยาได้ปิสิลีกูยองซาพี่รอไอ้จ้ะรอทะเมนนี่หินนี่เฉ็ดยุษาดีหลูผิดตัวล่ะเตียวดอตะคู่จ้ะรอเตียกูเป้สู้ใส่นานีได้คามาเตียนานีเนี่ยต้อดาบันตีตัวล่ะเตียนานีดาตะคู่เป็นเนี่ยวเด้2 เตียนานีเนี่ยตะคู่2หยกแท้มากระไบ่ไหน2หยกแท้มาเตียวก็တော့เตียอูสู้ใส่นาไล่တော့หาดีตัวเลยตอดาบันดีตัวเลยเตียวก็တော့เตียนานีเนี่ยกูตะมะปิสิโคราเตียนานีเนี่ยกูตะชาเตียนาปกกูเนี่ยปิสิริกูโคราถ้าจังเตียนาฤสู่ไรเนี่ยเวเตียนาปกกูไรเนี่ยเวอถิญจีโหลไม่อยากหรอกไอ้တော့ เตียนานีเนี่ยปกกูไรเนี่ยเวอถิญจีโหลไม่อยากหรอกเตียนานีราตองมาตูอ่ะอควญยีตมะဖြစ်နေတဲ့ခါကျတော့မကောင်းတဲ့ခွင့်ยีကိုယူဖို့ရာချောင်းနေတာဆိုတော့เตียนานีเนี่ยတခြားเตียนานาปริตัยရဲ့ပစ္စည်းကိုခိုးသွားတယ်အဲ့ဒီလိုခိုးသွားပြီးတော့အိမ်ကျတော့ချက်စားပြုတ်စားသူကနဲ့သူအဲပျော်ပျော်ပါပါကြီးအဲ့ဒီလိုပဲချက်ပြုတ်ပြီးတော့စားတော့နေရင်ね
โซโซกันตั๋วตะบันตีตั๋วได้ปู่กูกูตัวบ่ผิดเปล่าเลยสรอกแกขัดดีๆเนี่ยเตียรี่นาได้ปู่กูคู่จ้ะรออิ่มมาซ้าเสียไม่ရှိတော့อูพ่อล่ะอะกูรอซ้าเสียดิไม่ရှိတော့อูพ่อล่ะกูกูกูตรอกองนี้หลุทินพี่รอเออกูกูกูตรอกองนี้สู่พี่รอขัดดีๆเนี่ยเตียนานี่รอเตียซ่นานี่รอกูเบ่มะเล่ปะสันอะกูเฉ็ดเสียเปล่าเสียเบ่มะเล่เออกูกู တရားရင်နာပြီးတော့ဟုတ်လာပြီးလို့ထင်းနေတာသူတော်ကောင်းကြီးဆိုပြီးတော့ကိုကိုဟုတ်လာပြီးထင်းနေတာအခုဘာသွားစားမလဲဆိုပြီးတော့အဲ့ဒီတခိုးကကျန်တဲ့သောတာပန်တီသွားတယ်သူတော်ကောင်းဖြစ်သွားတယ်တခိုးကိုသူကအပြစ်တင်တာသူကတော့ခိုးလာခဲ့တဲ့ခါကျတော့ခိုးလာတဲ့ပစ္စည်းလေးကိုသွားရောင်းပြီးတော့စားစရာတောက်စရာတွေရှိတော့အဲ့ဒါတွေပျော်ပျော်ပါးပါးစားစောစောကတရားနာရင်သောတာပန်တီသွားတယ်တခိုးကြတော့သူကသောတာပန်တီသွားတ
စားစရာမရှိတဲ့ခါကျတော့မှတ်ပြီမော်လားသူတော်ကောင်းလို့တာခုကျတော့စားစရာမရှိတော့မှတ်ပြီမော်လားဆိုပြီးတော့အဲ့ဒီလိုပြောတာတဲ့အဲ့ဒီလိုပြောတဲ့ခါမှာအဲ့ဒီဇကားကိုကြားပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတွားလျှောက်ထားတော့မြတ်စွာဘုရားကစောစောကဇကားလေးပြန်ပြီးတော့အမိန့်ရှိတယ်အေးလူမိုက်ဟာကိုကိုကိုမိုက်တယ်လို့သိရင်အဲ့ဒါကိုပညာရှိလို့ခေါ်တယ်ကိုမိုက်လို့မိုက်မှန်းသိရင်သူ့ကိုဘာလို့ခေါ်မလဲပညာရှိလို့ကိုမိုက်တာကိုဟုတ်လာပြီထင်းနေတော့သူကလူမိုက်ကလူမိုက်ပဲကိုမိုက်တာတောင်မှမိုင်မှမသိဘူးသူ့လောက်တော်တဲ့လူတတ်တဲ့လူမရှိဘူးလို့ဒီလိုမျိုးတဲ့ထင်ထားမယ်ဆိုရင်ထင်ကြီးနေမယ်ဆိုရင်တော့သူကလူမိုက်ဘဝကဘယ်တော့မှကျွတ်မှာမဟုတ်ဘူးတဲ့အေးအဲ့တော့ကိုကမကောင်းတာလှုပ်ထားတယ်ဆိုရင်မကောင်းတာလှုပ်တော့မကောင်းတာလှုပ်မှန်းသိပြီးတော့အဲ့ဒါလေးကိုပြင်ပြီးတော့တရားနာလိုက်တော့ကိုမိုက်လို့မိုင်မှန်းသိတဲ့ပုဂ္ဂိုလ်ဟာအဲ့ဒါသိပြီးတော့တရားနာတော့မိုင်မဲမှုတွေပြေပြောက်ပါစေဆိုပြီးတော့တရားနာတဲ့ခါမှာသောတာပန်ပုဂ္ဂိုလ်ဖြစ်သွားတယ်တဲ့တရားတို့တရားမြတ်တွေရသွားတယ်အေးအဲ့ဒီတော့လောကကြီးမှာအဲ့ဒီလိုပဲတချို့သောပုဂ္ဂိုလ်တွေကြတော့တကယ်မိမိတို့ရဲ့သူများရဲ့ဘောမှာမတရားလုပ်ထားတာတွေသူများရဲ့ဘောမှာမတရားပြုမှုထားတာတွေကိုအဲ့ဒါဟုတ်လားပြီလို့ထင်နေတဲ့ပုဂ္ဂိုလ်တွေလေလောကကြီးမှာအများကြီးရှိတယ်တရားလုပ်တဲ့ပုံကိုယ်ကြီးသာသနာပြုတဲ့ပုံကိုယ်ကြီးကိုပြည့်ရပြုခြင်းညားတဲ့ပုံကိုယ်ကြီးလောကကြီးမှာအများကြီးမဟုတ်တာလို့ပြီးတော့ကြီးပွားချမ်းသာနေတာကိုသူ့ကိုယ်သူဟုတ်လာပြီလို့ထင်နေကြတာအေးအဲ့ဒီတော့ဒီနေရာမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကယောဘာလောမင်းတိပါလျံပန္တိတော်ဝါပိဒိနသောဘာလောစာပန္တိတာမာနီတဝေဘာလောတိဥစ္စတိမိမိကိုယ်ကိုတဲ့မိမိကိုယ်ကိုကိုမိုက်တာကိုမိုက်တာလို့သိရင်အဲ့ဒါပညာရှိပဲသူ့ကိုပညာရှိလို့ခေါ်လို့ရသေးတယ်ကိုမိုက်တာမိုင်မှန်းသိဖို့အရေးကြီးတယ်ကိုမှားတာကိုမှားမှန်းသိဖို့အရေးကြီးတယ်အေးကိုရဲ့ရင်ထဲနှလုံးထဲမှာမကောင်းမှုတွေရှိနေတယ်ဆိုရင်အဲ့ဒါကိုငါမကောင်းမှုတွေပြုမိပြီဆိုတာကိုယ့်ကိုယ်ကိုအသိမှတ်ပြုဖို့လိုတယ်တဲ့ဒါဆိုရင်အဲ့ဒီလိုပုံကွာကိုမကောင်းတာလုပ်တာကိုမကောင်းဘူးလို့ပြောရဲဆိုရဲဆုံးဖြတ်ချက်ချရဲတယ်ဆိုရင်အဲ့ဒါပညာရှိပဲအဲ့လိုမှမဟုတ်ဘဲနဲ့ကိုကမိုက်ဓာရီမကောင်းဓာရီလည်းလုံသေးတယ်ကိုကိုကိုလည်းပညာရှိလို့ထင်းနေသေးတယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကမိုက်တဲ့ဇလံဘယ်တော့မှမဆုံးဘူးတဲ့ဘု து မှလည်းပဲဆရာမတင်ဘု து မှလည်းအာမကိုဘယ်တရားမှလည်းပဲမနာအဲ့တော့ဘယ်ဘု து မှလည်းပဲကိုကဆရာမတင်တဲ့ခါကျတော့အတိညာရှိတဲ့ဘုသူဒ္ဓရှိတဲ့တရားတွေမိမိတို့ရဲ့ရင်ထဲနှလုံးထဲမှာမကိန်းတော့အမိုက်ဇလံမဆုံးနိုင်ဘူးအေးအဲ့ဒါလေးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကမိန်ကြတော်မူခဲ့တာဖြစ်တယ်။အဲ့တော့လောကကြီးမှာဘာပဲပြောပြောကိုမှားတာလုပ်ထားတယ်ဆိုရင်ကိုမှားတာကိုမှားမှန်းသိအောင်မကြိုးစားရမှာလားကြိုးစားရမှာလား။အဲကိုမှားတာကိုမှားမှန်းသိရင်အဲ့ဒီပုဂ္ဂိုလ်ဘာလို့ခေါ်မလဲ။ပညာရှိလို့ခေါ်မယ်။ကိုမှားကိုကလည်းမှားသေးတယ်ကိုကိုကလည်းအထင်ကြီးကြီးသေးတယ်ငါမမှားဘူးဆိုတာမျိုးအထင်ကြီးနေတယ်ဆိုရင်တော့သူကဘာလဲလေလူမိုက်ပဲ။ဒါလေးကိုမြတ်စွာဘုရားကအမိန့်ရှိတာလောကကြီးမှာလူမိုက်ရဲ့ပညာရှိရဲ့ဘာလရဲ့ပန္တိတရဲ့ဆိုတဲ့စကားလုံးလေးနှလုံးဘာလဆိုတာလူမိုက်ပန္တိတဆိုတာပညာရှိဘာလဆိုတာဗါတယ်လေလူမိုက်ပန္တိတကပညာရှိအဲ့တော့ဘာလလူမိုက်ဆိုတာဘု து ခေါ်တာလေလူမိုက်ဆိုတာဂျူကြီးထွက်နေတာမဟုတ်ဘူးလူမိုက်ဆိုတာဘု து ပြောတာလေဆိုတော့ကိုမှားတာကိုမှားမှန်းသိရင်သူ့ကိုဘာလို့ခေါ်မလဲကိုမှားတာကိုမှားမှန်းသိရင်ပညာရှိတဲ့ပညာရှိအဲ့ဒါကိုပန္တိတလို့ခေါ်တာကိုကမကောင်းတာလုပ်နေတယ်ဆိုရင်ငါမကောင်းမှုတွေလုပ်နေတာငါကုသိုလ်ဘာမှမလုပ်ဖြစ်ဘူးငါမကောင်းတာတွေပဲလုပ်မိနေတာအဲ့တော့အ
ไอ้ lu กูม้าနေတာกูကိုယ့်အားနေချက်ကိုအားနေချက်လို့သိတယ်ဆိုရင် กูม้าราอยู่วงมคันญ์ตัวบาได้เลยหลุมไม่กูไม่ก้าวน่ะลงนี่ดาวงมคันญ์ยินตัวบาได้เลยหลุมไม่เด้เออกูม้านี่ดาดิกูลွယ်นี่ดาดิกูกูอ่ะเนี่ยกูอติมาปิゅ่นไหนมาตาลินปัญญาชิဖြစ်เมเด้เออกูม้านี่ดาดิกูลွယ်นี่ดาดิกูกูอ่ะอติมาไม่ปิゅ่นวุสุยเองเอ้อไม่แม้กูดิชินดีเด้เอ้อเนี่ยสอนพะยะရှင်กูโรเมียนจีกะซ้อๆกะเตียลาพี่รอนาเด้คะไบไหนเนี่ยหยอกกูอะจ้องปิゅ่นพี่รอดีเตียลีกูฮ้อดาဖြစ်เด้ အဲ့တော့တရားလာနာတဲ့ခပိုင်းနဲ့နှစ်ယောက်မှာတကယ်တရားကိုသိချာနာလိုက်တဲ့ပုဂ္ဂိုလ်ကြတော့သောတာပန်ဖြစ်သွားပြီးတော့အဲ့ဒီတရားကိုစူးစမ်းပြီးတော့တည်တည်ချာချာမနာတဲ့ပုမနာပဲနဲ့သူများပစ္စည်းခိုးတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒါတကယ်ကိုလူမိုက်ပဲလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအမိန့်ရှိတာဖြစ်တယ်။ဒါကြောင့်လောကကြီးမှာလည်းပဲတချို့သောပုဂ္ဂိုလ်ကြီးတချို့နေရာတွေမှာတချို့ကျ
ပြောလို့ပြောလို့မရဘူးတဲ့သာသနာပြုနေပါလေလို့ဘယ်လောက်ပဲပြောပြောသူတော်ကောင်းလို့ပြောလို့မရဘူးတဲ့အဲ့တော့လောကကြီးမှာဟိုမားတာရှိရင်မားတယ်လို့ဝန်ခံရတဲ့တတ္တိရှိမှာဒါပညာရှိလို့ခေါ်တာမားတာကိုမားတယ်လို့ဝန်ခံရတဲ့တတ္တိမရှိရင်တော့လူမိုက်ပဲဖြစ်တယ်အဲ့တော့ဒီကနေ့ခမေတော်ကြီးနဲ့မေတော်ကြီးတို့မိမိတို့တတ်ဆန်းတဲ့မြတ်ကုသိုလ်ကောင်းမှုတွေပြုလုပ်တယ်အဲ့ဒီကုသိုလ်ကောင်းမ
ဆွမ်းပရိသဗင်သင်္ကန်းပရိသဗင်စာရာလီတွေကိုစုံစုံလင်းလင်းလူပုအောင်ဆိုပြီးတော့အခုလိုလူကြတန်းညာသာသနာပြုကြတယ်ဘုရားစာရှိသောအရိယဘောင်တော်ကောင်းတို့ချီးမွမ်းတဲ့ဌာနကောင်းမှုတွေတိလကောင်းမှုတွေကိုကြိုးစားပြီးတော့ပြုလုပ်ကြတယ်ဆိုလို့ရှိရင်တကယ်ကိုပညာရှိပုဂ္ဂိုလ်ကြီးတွေဘုရားစာရှိသောအရိယဘောင်တော်ကောင်းတို့တက်လန်းတဲ့မဲ့ချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာရဲ့အထောက်ပံ့ကောင
sanda dalung dawa piso nainya di poguru pogu miamia pija basilu sana biuye apama dina mami meliyo mabo medan tadando apamara tadi diapsi tanpa di ta kuzi kunga piso nainya basi kong tadi.